ဖျားရင်ဒီမှာမင်္ဂလာပွဲဆက်တာနေမှာအေးမိပြီနှာရီတွေယူနေလို့ဒီကိုကျင်မဲ့တိုက်ထားလိုက်လေဒီကိုကျင်ကအေးမိလို့နှာရီယူနာပိတ်ခြင်းနာနာတက်ခဲ့ခြင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အများဆုံးတက်တာပြောက်ခင်းစေရလေဒီကိုကျင်မမေပြီးရောလေမမေကကြတော့ဟိုနောက်တစ်ခါနောက်ထပ်ပြီးတော့ထူးကြလာရှိသေးတယ်အဲ့ဒါကြတော့ဒီ series အခွေတွေမှာနေမဟုတ်ဘဲနဲ့ပေါ့နော်ဟိုရုပ်ရှင်တွေမှာဆိုတဲ့ခြင်းတွေရှိတယ်အဲရုပ်ရှင်တွေမှာဆိုတဲ့ခြင်းတွေဆိုလို့ရှိရင်အရန်ကိုပေါက်ခဲ့တာမမေအခုအချိန်ဒီပေါ့နော်ဟို နောက်50တက်တည်ဆိုလို့ရှိရင်ဒါထက်ကထက်ကဒီချင်းတွေကိုပြန်ပြန်စိုးနေကြတော့မယ်လေအဲကျွန်တော်ပထမဦးဆုံးဟိုကတော့နှလုံးသားမျိုးတော့ဗောနော်နှလုံးသားမျိုးတော့ဆိုရှင်လေအဲ့ဒီချင်းကအဲ့ဒီဇောင်းဝင်ငန်းနေရလေတော့ကွတ်တိအဲ့ဒီချင်းကအခုချိန်တွေကိုလीဟိုနားထဲမှာစွဲနေရတာလीဆိုတော့အဲ့တော့ဒီရုပ်ရှင်ချင်းလေးတွေစိုးပြခဲ့တဲ့အကြောင်းလေးနဲ့ပြောပြပါအောင်ဟုတ်အဲ့ဒီချင်းကိုစိုးရ
မမို့အရန်ကောင်းတဲ့ဇာတ်ကားပေါ့နော်သူရဲ့ပထမဆုံးနာမည်ကြီးတဲ့ကားပေါ့ဆိုတော့ဦးတင်ဦးကတခြင်းကိုမင်းသမီးအစ်စ်လည်းဖြစ်တဲ့အတွက်အတန်အစ်စ်လည်းသူကလိုချင်တယ်လိုချင်တဲ့ခါကျတော့မမျိုးဦးတင်ဦးကိုရန်ကျေးဇူးတင်ပါတယ်အတန်အစ်စ်လိုချင်တဲ့အတွက်ဆိုပြီးမမျိုးခေါ်ဆိုခိုင်းတာပေါ့နော်ဆိုဆိုကိုင်းတော့ဒီနေ့လုံးသားမျိုးတော်လေးကဟို live ဖတ်မှုရှိသွားပြီးတော့ပိသက်တွေရုပ်ရှင်နာမည်ကြီးလို့လည်းပါပါတယ်နာမည်ကြီးတော့တချင်းလေးကပါ live ပြီးနာမည်ကြီးသွားတာပေါ့နော်အဲ့ကြီးသွားရဲ့အချိန်မှာဒါအခုလို့ပြောခွင့်ရအောင်ပြောချင်တာပေါ့မမမမြင်အောင်ကျေးဇူးရမ်းတက်ပါတယ်ဟိုမမဟာဒီနေ့လုံးသားမျိုးတော်ရုပ်ရှင်ကားလေးနဲ့အောင်မြင်ပြီးရုပ်ရှင်တွေစက်တိုက်ရိုက်တဲ့အချိန်မှာသူ့အတွက်တချင်းသုံးလို့ရှိရင်မမိအတန်ကိုပဲသုံးပေးပါဆိုပြီးတော့အများရန်တောင်းဆိုတယ်ဆိုတော့ဒါကြောင့်မမိရရွှေရှင်တချင်းကြီးအများကြီးပဲမမို့တစ်ခေတ်မှာဆိုခဲ့ရတယ်ဟုတ်ဟုတ်နောက်ပြီးတော့ဒီကျွန်တော်တို့ဟိုပါဘောနော်ဟိုတီလောက်ဆိုရှင်နောက်ပိုင်းဇက်ကားတွေမှာဆိုရှင်လည်းဟိုမမိတန်းလို့ဘောနော်မမိတန်းလို့ရဲ့ကားတွေမှာဆိုရှင်လည်းဒါမမိဟိုတော်တော်များများဆိုတာလေးလည်းတွေ့ရတာဘောနော်နောက်သူနဲ့လည်းလိုက်ဖက်မှုရှိရင်ခုနကမမို့မြောင်နဲ့လည်းလိုက်တယ်အဲ့လိုဘောနော်ဟုတ်တယ်နော်အကန်ကောင်းတာပေါ့လေဘာလို့ဆိုမင်းသမီးကြီးတွေကိုနော်အဲ့တော့မက်ဆင်ဂျာကြတော့ရင်းမြစ်ရုပ်ရှင်ကထုတ်တဲ့တကြံမိုးတကြံမိုးသူလည်းလိုပဲသူရဲ့ပထမဆုံးကားမှာလူဦးကဗျာဟုတ်ကဲ့လူဦးကဗျာတချင်းလေးမက်ဆင်ကမင်းတချင်းလေးရဲ့နောက်ခံကိုမမိဆိုရတာဟုတ်ကဲ့ဆိုတော့အဲ့ဒီအဲ့တချင်းလေးနဲ့လည်းမက်ဆင်တန်လေးရုပ်လေးနဲ့ပေါလိုက်တဲ့ခါကျတော့အဲ့လိုပဲမက်ဆင်ရုပ်ရှင်ကားလေးလို့ဆိုလည်းမမိတန်လေးတုံးကြတယ်ဆိုတော့အိုးမမိကံကောင်းတာပါမင်းသမီးကြီးတွေရဲ့ရုပ်ရှင်ကားတွေမှာကားကြီးတွေမှာစုပ်ပွင့်ရခဲ့တော့ဒါအခွင့်အရေးတွေပေါ့နော်ဟုတ်ကဲ့ပါဒါကံကောင်းနိုင်လည်းမဟုတ်ပါဘူးပါရဲ့ကံကောင်းနိုင်လည်းမဟုတ်ပါဘူးဒါကိုယ်နဲ့လည်းဆိုင်ပါလေဗျဟုတ်ကဲ့ဟုတ်ကဲ့အစ်စ်မျက်နာနဲ့အိုက်တင်နဲ့မမိတန်နဲ့လည်းလိုက်ဖက်ပါတယ်ဟုတ်ကဲ့ပြီးတော့ပေါ့နော်အဲ့ဒီဟိုမစင်ဆိုလို့ရှိရင်လည်းတခါတည်းတွဲပြီးတော့ဟိုမမိရဲ့တချင်းလေးနဲ့တွဲမြင်တာလေကျွန်တော်တန်တာကြီးရဲ့အချင်းလေးโอ้ยยามเซซีดาราลิซูชินเนี่ยมาไอ้ติมาอเมเรนโอ้อ่ะไอ้อยุคกะลีจี้ไล่ตาเนี่ยมัมมี่อตันโอ้ตะคาได้ต้วยเมียนเนี่ยมัมมี่อตันจ้าอ่ะเนี่ยแหละไอ้ซะงานนี่ต้วยไปเมียนอ่ะวะเนาะไอ้เหล่านี้ยามเซซีนี่ไอ้ฤดูกะบยาปะเนาะนาวยามเซซีนี่ปั้นฉิตุโอเคปั้นฉิตุนาวปิ๊ดโกฉิตุโอ้ไอ้ติโกฉิตุဆိုလို့ရှင်เนี่ยอ่ะยังโอ้ก้าวเนี่ยจริงเนาะโอเคอ๋อจริงอ่ะတော့มิ้งคลีฤดูยาจ้าลีฤดูอัพไปจ้ะไอ้ติเซนโอเคโอเคโอเคมัมมี่อ่ะဒီတချင်းနေလဲအများကြီးဆိုခဲ့တယ်အခွေလည်းအများကြီးထွက်ခဲ့တယ်ပေါ့နော်ဒါပေမဲ့ဟိုအဲ့ဒါတွေပြီးသွားတဲ့နောက်မှာခဏလေးပျောက်သွားတဲ့အချိန်လေးရှိတယ်เนาะဟုတ်တယ်ဆိုတော့အဲ့ဒါပါလေဆိုတော့ကျွန်တော်တို့မัมมี่ဟိုနိုင်ညာထွက်သွားတဲ့အချိန်လေးပေါ့ဆိုတော့အဲ့အချိန်မှာကြတော့ဒီမှာမရှိတော့တိတ်မလို့ဖြစ်ဘူးပေါ့နော်ဒါတော့မှကျွန်တော်ဟိုမှတ်မဲ့ရတော့ဟိုမัมมี่ရဲ့မယင်နာဦးရဲ့မဆွေရဲ့เนาะ၃ယောက်အခွေတစ်ခွေထွက်လိုက်တယ်เนาะဟုတ်တယ်ဟုတ်စီရီနာမည်ကဝေးတနီယာဟုတ်ကဲ့ဝေးတနီယာဝေးတနီယာနေဆိုရတာမဟုတ်ဘူးတိုက်တယ်လေးဝေးတနီယာလို့ပေးထားတယ်ဟုတ်ကဲ့၃ယောက်ခွေလေးလို့ဖြစ်တယ် MTV လည်းရိုက်ဖြစ်တယ်ဟုတ်ကဲ့အဲဒီဟာလေးတခုတော့ဟိုအပြင်ရောက်နေတော့လုံးဖြစ်ပါတယ်ဟုတ်ကဲ့အဲ့တုန်းကမတို့ဦးဟာပေါ့နော်တချင်းလေးတွေကိုရိုက်ထားတဲ့ဟာလေးတွေအဲကျွန်တော်တို့ကတချင်းလာဆိုတဲ့အချိန်မှာဂျုံတော့ကျွန်တော်ကြည့်ခဲ့ရတယ်အဲ့တော့အခွေတော့မထွက်သေးဘူးကြည့်ကြည့်ခဲ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ညော့မှာလိုက်တာဟုတ်ဟုတ်ตัวอะไรอ่ะทําไมเพจจุยเนี่ยဆိုအားနာပြီးတော့ကြည်အောင်တက်ကြတယ်ဟုတ်တယ်ရိုက်ဖြစ်တယ်ဟုတ်မမီက MTV ဘာဒီရှေ့တော့မရိုက်ဘူးလေဟုတ်ကဲ့မရိုက်ဘူးအဲ့မှာကျတော့ model ဘာလဲရှာတယ်ဟိုဟိုဟာဖြစ်တယ်ပေါ့เนาะဟို
ဟိုကြားစီတွေပါရှိတယ်သူများရဲ့အလုပ်တွေကိုင်းနေတဲ့ဝါသနာပါတဲ့လူတော်မှနည်းနည်းပဲဝင်ကူနိုင်တာပေါ့အပုတ်တန်းကမကူနိုင်ဘူးဟုတ်ကဲ့အဲ့တော့မမီမှာကြောက်ကြောက်နဲ့စိတ်ကြီးကြီးနဲ့ရိုက်ရတာပေါ့လေမော်ဒယ်ဘာလို့မေရောဂရမ်းမေးရမေရောကြီးကလည်းလူဖြစ်နေဟုတ်ဟုတ်ကောင်းပါလေဒါဘာလို့ဆိုပရိသတ်ကကြတော့မမီရဲ့ဟိုကျွန်တော်တို့ပရိသတ်တွေကကြတော့လေဟိုတကယ်အဆူတော်ဝင်တရုပ်ဆောင်လာမျိုးအဆူတော်ရဲ့ရုပ်ကိုလည်းတွေ့ရတယ်လေအဲ့လိုမျိုးပူပြီးတော့သွားကြတာပေါ့နော်တကယ်တမ်းကျတော့ဥမာလှတာတော့လှတယ်လို့ကြိုက်လို့ရှာရဲလို့ရတာပေါ့မမီးဒါပေမဲ့တကယ်အဆူတော်အစ်စ်ကဒီထဲမှာဟာငါတို့ဝင်တရုပ်ဆောင်ပြီးသားလေသူ့အချင်းလေးတွေ့သူနဲ့ဆိုတော့အဲ့ဒါကျွန်တော်တို့ပူလိုက်ဖို့မှရှိရခံစားရတာပေါ့နော်အဲ့လိုရမှုဆိုစိတ်ရိုက်ပါကင်မရာကြောက်တယ်ဆိုပြီးတော့မမီးမှာအဲ့ဒါ fresh ရှိတယ်ကင်မရာတွေမီးတွေပါရှိဆိုကြောက်တော့အဲ့ဒါဒါမှမဟုတ်အခုတော်တော်ဒီတဲ့ရဲ့ရောက်လာလို့ဟုတ်ကဲ့ကင်မရာကြာကြာရိုက်ခံနိုင်သွားပြီပေါ့နော်အရင်တော့ဆိုအဲ့ဒါတော့လေးနေပြီဟုတ်ဒါနဲ့ငါမောက်ကြီးကတခုထူးခြားနေတယ်လို့ထင်တာမြင်နေဆိုရင်အရှင်နဲ့မြင်လို့လားမသိဘူးနော်အခုသဘင်အတူလေးဘယ်လိုစိတ်ကူးနဲ့ညက်ပြသွားရလဲအင်းအမမဲတော့သဘင်တို့ညက်ထားတာမဟုတ်ဘူးမမိသီလရှင်ဝတ်ထားတာဩဟုတ်ကဲ့သီလရှင်ဝတ်တယ်တစ်သက်လုံးဒီတဲ့ရရောက်တဲ့ဒီသီလရှင်တစ်ခါမှမဟုတ်ဘူးနော်အဲ့ဒါကြောင့်အဲ့လိုဖြစ်နေတာပါဟုတ်ကဲ့ပါဟုတ်ဒါဆိုဟာမမိတကယ်ချင်းကိုချီးပူးချီးပူးအားကြလို့မကောမကောကျွန်တော်အားလုံးကချစ်စလုံးနဲ့ချီးပူးဆိုပြီးမမိရောနောက်လေးရှိပါတယ်တကယ်ချင်းခေါ်နေတယ်ပဲသူတရားရှင်လူထွက်တုန်းကမမိကခေါ်တာပြီးတော့ဘယ်တော့ကျွန်တော်တို့ခင်မှာဆိုရင်တော့မှဒါကျွန်တော်ခင်တော့မှပွဲများတယ်လို့ပြောလို့ရတယ်ပေါ့နော်ဒါတော့မှမမိကိုမကောကိုခင်ကိုမမိခဲ့ဘူးနော်အဲ့တော့ဆိုရှင်ကျွန်တော်ရှိုးတွေဆိုတာလေအများကြီးခီးတွေကိုတောလျှောက်တယ်လို့သွားကြတာနော်ဒါဆိုအဲ့အကြောင်းလေးကိုအဲ့တုန်းကဆိုရင်အခုနဲ့လည်းခြေနေရတယ်ကွာချားမယ်လေဆိုအဲ့တော့အတွေ့အကြုံလေးနဲ့လည်းတော့ပြောပြပါတာဟုတ်တယ်ဟိုဒီတက်ပြီးရောက်လာတဲ့အချိန်မှာပေါ့နော်ကိုယ့်ရဲ့ bag ကိုပြန်ကြည့်တာပေါ့ငါဘလို့အချိန်ကြီးကုန်ခဲ့လေပေါ့ဘလို့ကုန်ခဲ့မှန်းတော့မသိဘူးအဲ့ဒီတနေ့တနေ့ဟိုကိုယ့်ရဲ့စာအုပ်ပေါ့ဒီ diary လို့စာအုပ်ထဲမှာဟိုပွဲတွေမှတ်တဲ့လို့ရပွဲတွေချိန်တဲ့လို့ရပွဲတွေလက်ခံတဲ့လို့ရအဲ့ပွဲတွေကိုပြေးဆိုလိုက်ပြန်လာလိုက်အထုပ်ပြန်လိုက်ပြန်ထွက်သွားလိုက်ပေါ့အဲ့ဒီလိုကြီးနဲ့တနေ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 ့ကုန်လိုက်တဲ့ဟာဒီဒီလိုတက်ပြီးရောက်လာတယ်ဆိုတော့ဘဝတစ်ဆောင်လုံးကတော့ပွဲတွေသွားဆိုတာနဲ့ပဲအချိန်ကုန်ခဲ့တာအေးဟိုကမကော်လို့ဆိုလည်းပြောဦးတယ်အဲ့လိုပဲလီရင်ကွင်းမှာအဝတ်စားတို့ကိုချိန်ရတာတွေပါအိမ်ကနေပြီးတော့အစ်တတထုတ်ကိုလာပေးရတယ်ဟောင်းပြင်သွားတယ်ဆိုပြီးအဲ့လိုသွားကြရတယ်ဆိုတော့တော့ဆက်နေရတယ်အဲ့တော့အခွေအစ်တတွင်းဖို့ဆိုလို့ရှိရင်တော့ဒီပွဲအားတဲ့အချိန်လေးကိုမြန်မြန်တွင်းကြရတာပေါ့နော်အဲ့လိုဖြစ်ခဲ့တာပေါ့နော်ဆိုတော့အခုကတော့ကျွန်တော်အရင်အားနေဒါတကြောင်လေးဟိုမက်ကော်ရိုနဲ့တန်ရောစီကြီးတာလည်းမပြောနဲ့ဟိုကိုဆွေမျိုးသားချင်းနေနေတော့သူတို့လောက်မတွေ့ရဟုတ်ကဲ့သူတို့နဲ့ပဲအတူတူစားသူတို့နဲ့ပဲအတူတူသွားအဲ့ဒီလိုကြီးဘဝတစ်ဆောင်လုံးကဖြတ်လာတော့ဟိုလေတော်ရုံတန်ရောတန်ရောစီနေတော့မဟုတ်ဘူးပေါ့လေနော်ဟိုစီသူတို့ဒီတင်သာမတို့အုပ်စုတွေတက်လာတဲ့အချိန်မှာတော့မှဒါမမီတို့နဲ့ပွဲအများကြီးသွားပြစ်ခဲ့တယ်ဟုတ်ကဲ့ဒီချိန်မှာ၄၅၈နှစ်လောက်ကမက်ကော်ရိုနဲ့တကြောကြီးသွားသေးတာပြီးမှစီသူတို့ဖွဲ့ရင်ထက်တက်လာကြပါတော့เนาะအဲ့မှရေကိုအများကြီးမမိလို့送ခဲ့ကြတာလေเนาะဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့အဲ့တုန်းကဆိုရင်ဒါကျွန်တော်တို့ခင်မာတော့မှာပေါ့เนาะဟိုသွားလာတဲ့ဥစ္စာနာမည်ဆက်တွေအစ်မပြေးတဲ့ဟာတွေမျိုးဂျုံရသေးတာပေါ့เนาะအဲ့တော့ကျွန်တော်တို့ရှေ့ကစိုးတဲ့မမိလို့ဆိုလို့ရှိရင်ပို့ပြီးတော့ဂျုံအောင်ပေါ့เนาะနေစရာထိုင်စရာအစသွားလာတာဆက်တော့သွားရင်အရင်တော့ကြားဘူးလားအဲ့လို highlight car နဲ့ဟုတ်တယ်highlight နောက်ကဟိုအမူးကိုင်းနဲ့ဟုတ်တယ်ထူတာတွေဟာလေအဲ့လိုဟာမျိုးနဲ့သွားရတယ်ဒီမှာဖုံနေသေးတွေနဲ့ဟုတ်တယ်ဆိုအဲ့လိုမျိုးဆောင်ရည်ပုတ်ပြီးတော့အဲ့လိုသွားရတာပေါ့နော်နောက်ပြီးတော့ဟိုပွဲကူကလည်းကျန်းတယ်ဒီမြေဝကျုံးပေါ့ဗောမော်ကျုံးဆိုတာဟိုတင်လဲဝအောင်တော့မြောက်တော့ပေါ့နော်မော်ကျုံးနဲ့ပခုတ်ကူကိုအဲ့ဒီလိုတွေကူတာဆိုပွဲတွေပြရတယ်ဟိုညနေ9နာရီလောက်မှာရန်ကုန်ဝင်တယ်ဝင်ပြီးလှိုင်းမြစ်ထဲမှာပုံနဲ့စောင့်နေတယ်။အဲ့ဘုတ်ကဟိုလက်နှစ်တမီးနဲ့ထိုးပြီးတော့မော်ကျုံးကိုခေါ်သွားတာပေါ့နော်။အဲ့ရှေ့မှာရောင်းနေနေဆိုတော့လည်းပွဲကစနစ်နေပြီ။ပွဲအလေကောင်တော့မမီးတော့မော်ကျုံးကတချင်းတန်လေးကိုကြားနေရပြီ။အဲ့အဲ့လိုမျိုးဆိုရင်ဟိုရောက်တော့မယ်လို့ထင်ကမှဟိုသဲတောင်ပြင်မို့တင်သွားအဲ့ပြန်တွန်းချအောင်တော်တော်ခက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 ်ပြပြမမှန်ပါပဲ။ဒါမမီးဆိုလည်းရန်ကျေစုတင်နေမိဘကြီးကအဲ့ချိန်တော့ဟိုရေအုပ်မကွာလိုက်ဆောက်လျှောက်ပြီးတော်တော်တော့ဂျန်တန်းနေဒါပေမဲ့ငယ်သေးတာလည်းပါတယ်ဝါသနာလည်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲတော်တော်လေးကိုတော့ဂျန်တန်းခဲ့တာပါမြန်ဆုံးတက်တာပြောက်ကင်းစေရလေဒီကိုချင်းမမီအခုအခွေလေးပေါ့နော်အခုနောက်ဆုံးအခွေလေးပန်စင်မင်းဆိုတဲ့အခွေလေးပေါ့နော်အဲ့အခွေလေးကြောင့်လည်းပြောပြပါဦးမမီဟုတ်အဲ့အခွေကညီတွင်တကူတော့ရေးတာဒါပေမဲ့ဥစ္စာကိုညီတွင်နဲ့မတူတပုတ်တော့ပါပါဟုတ်ကဲ့ဆိုတော့အဓိကတော့ညီတွင်ရေးတာပေါ့နော်အဲ့ဒီခွေလေးကလည်းဟိုမထွက်ဖြစ်တာကြာပြီပေါ့နော်ဒီတကူတော့ခွေမထွက်ဖြစ်တာ15နှစ်လောက်ရှိတယ်။အော်ဟုတ်ကဲ့အဲ့မှာပြမဆုံးပြန်ထွက်တဲ့ခွေလေးပါ။အဲ့တော့ဟိုကို generation တွေပေါ့လေ။ဟုတ်ဟိုကို generation ပေါ့ဟို
ကလေးတွေထွက်တာများနေတော့မမီတို့အုပ်စုတွေမှာထွက်တာနည်းနေတော့ဟိုတောင်းပါတယ်ဒီကို generation အတွက်ရည်ရွယ်ပြီးတော့ထုတ်ဖြစ်သွားတာဟုတ်ကဲ့ဟုတ်ပါတယ်တချင်းဆိုလို့ရှိရင်လည်းကျွန်တော်တို့အသက်အရွယ်တော့ကအစပါเนาะဆိုအခုဆိုတချင်းအစ်စ်နားထောင်ပါတယ်ဆိုရင်ဟောင်းလေးတွေပြန်နားထောင်ပြည်တယ်ဒါအဲ့လိုမျိုးကိုအမြင်နဲ့ငငယ်ကြိုက်ခဲ့တဲ့အဆိုတော်တွေအချင်းတွေပြန်လာထောင်တယ်အဲ့လိုဆိုတဲ့အခါကျကိုကိုရန်ကလေးဒါမျောရတာပေါ့နော်မျောရတာဒါကိုအမတွေခွေဆိုချင်းဟာမမီဆိုလည်းမထွက်တာကြားရင်မကောလို့ဆိုလည်းခွေမထွက်တာကြားရတယ်အဲ့လိုဆိုတော့အဲ့လိုအတန်လေးနဲ့တချင်းအစ်စ်တွေကိုကြားကျင်တာလေကြားကျင်တာဆိုအဲ့တော့ဒါတကယ်ကိုဟိုပြည်သက်တွေတောင်းတနေတဲ့ဟာအလုံးကတကယ်ကိုကွက်တည်ပါပဲအဲ့တော့ကြောင့်မို့ကျေးဇူးလည်းတင်နေငါ့မှာလေဟုတ်ကဲ့ဒီကလည်းလေထွက်ပါအောင်လို့ပြောရတဲ့သူကိုကျေးဇူးတင်တယ်ဘာကြောင့်လဲဆိုတော့လေဒီအရွယ်ကရောက်လာတာလေဟိုတချင်းဆိုဖို့ဆိုရင်ဟိုစိတ်ကပါရုံးမယ်လေချစ်တုံးမယ်တချင်းတွေကိုဆိုခြင်းစိတ်ရှိရုံးမယ်အဲ့တော့ဟိုဟိုဆိုပါအောင်လို့ပြောတဲ့လူတွေရှိတော့ဘယ်လိုခေါ်လဲကိုဘယ်လိုခေါ်လဲမြောက်ပြီးတဲ့လူရှိအောင်နော်အဲ့တော့ကျေးဇူးတင်တဲ့ဒီတိုက်ကြွန်းခဲ့တဲ့သူတွေအားလုံးကိုလည်းကိုလုတ်ချင်တာလေးလုတ်လိုက်ရပါတယ်မမီအခုဒီခွေလေးပေါ့နော်ဒါပတ်စင်မယ်ဆိုခွေလေးပြီးတဲ့နောက်မှာပေါ့နောက်ရှေ့ဆက်ပြီးတော့ဘာတွေဆက်ပြီးတော့လုပ်ဖို့အစီအစဉ်ရှိနေတယ်မဟုတ်ကဲ့မမီကတွင်းလက်စာပြီးတန်လန်းတစ်ခုရှိတယ်ဟုတ်ကဲ့ပို့ဖို့ပြုနေဟုတ်ကူ second minute ကတော့ 80% လောက်ပေါ့ဇန်ကစိုင်းစင်နော်စိုင်းခံပြီးဟုတ်ကဲ့ဟုတ်ဆိုတော့ I'm cross D ရဲ့ BDM မှာဆိုတော့ဆိုတာပြီးပြီโอเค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 ဒီဆရာဝင်းဖေနဲ့ဒါမမီတို့ဒါပါနှစ်ယောက်ကြားမှာပေါ့နော်အဲဘယ်လိုမျိုးဒါအနုပညာနဲ့ပတ်သက်တဲ့ခံယူချက်လေးတွေဒါပါနှစ်ယောက်ကြားရတဲ့အမှတ်တရလေးတွေနောက်တစ်ခုပေါ့နော်ဟိုဘယ်လိုမမီဟိုတတိထားမိဟာလေးတွေပေါ့အမှတ်တရဖြစ်တဲ့ဟာမျိုးလေးပေါ့အဲဒါလေးလည်းပြောပြပေးပါမယ်ဟုတ်ကဲ့ဖေဖေကအနုပညာနဲ့ပတ်သက်ရင်တော့မနှမရဲ့အားလုံးအားပေးရင်ဟုတ်ကဲ့ဒါပေမဲ့မမီတယောက်ကတော့သူများတဲ့ပို့ပြီးတော့လုပ်ချင်နေစေကိုတန်တာပေါ့နော်ဒီမြောက်ပေးတာကြောင့်လည်းပါတယ်။ဟုတ်ကဲ့။ဒါလေးမသမီးဆိုတော့ကောင်းတယ်။အတန်လေးကောင်းတာဆိုတော့ကောင်းတယ်ပေါ့နော်။ဟုတ်။အဲ့တော့ကိုကလည်းအဟုတ်တင်ပြီးတော့ဆိုတော့လောကရဲ့ဝင်တာပေါ့နော်။ဒါပေမဲ့ဆိုရင်းဆိုရင်းနဲ့ကြတော့ဘာပြိလာလဲဆိုတော့မမီတန်ကဟိုစထရောင်းဖြစ်တဲ့အတန်မဟုတ်ဘူး။ဟိုအတန်အားနည်းတယ်ပေါ့နော်။ဟုတ်ကဲ့။ဟိုကလန်လေးတခုတော့ရှိပါတယ်။မမီမှာဒါပေမဲ့မမီဒီဟို force နဲ့အတန်မျိုးဖြစ်တယ် range လေးနေတယ်။ဟုတ်ကဲ့။မမီဒီလို range ကြည့်လိုက်လို့ရှိရင်ဆိုတော့တယောက်ဆိုတာကွာ okay ကောင်းကောင်းရှိတင်တာပေါ့နော်။range ကလည်းနဲ့နောက်ပြီးတော့မမီဒီ perform ပြပါလေဝါသနာမပါဆိုတော့တော်တော်ခီးရောက်လာတဲ့အချိန်မှာပေပါလို့တမီးကိုမြောက်ပေးရလဲပေါ့နော်တကယ်တော့တမီးကဒီထက်ပိုပြီးတော့ရှိမှပဲဆိုတော့လုတ်တဲ့နယ်ဆိုတော့မဟုတ်ဘူးတဲ့ကိုရှိရဟာလေးနဲ့ပေါ့နော်ကိုရှိရဟာလေးနဲ့ကိုရဲ့ရင်ထဲကခံစားချက်နဲ့ရိုးရိုးလေးပဲလုပ်ရင်တူတူပဲတဲ့ဒီလို skill ကြီးပြည့်နေမှအမှုပြင်တာမဟုတ်ဘူးတဲ့ဒီတမီးမှာရှိတဲ့ဟာလေးနဲ့တမီးရိုးရိုးသားသားပဲဆိုတဲ့ဆိုပြီးတော့တထပ်မြောက်ပြီးတာဟုတ်ကဲ့အဲ့မမီလည်းလမ်းတစ်ဝက်တစ်ပြက်မှာနောက်ဆုံးချင်တဲ့စိတ်ကသူအဲ့လိုထပ်ပြောရတဲ့ဟုတ်ဟုတ်ပြီးငါမှရှိတာလေးနဲ့ငါစုံမယ်ပေါ့နော်ဒီ simplicity ဆိုတဲ့ဟာလေးပေါ့သူတက်မိုးထားပြီးတော့လုပ်ရင်လည်းအမှုပြင်တာဖြစ်တာပဲဆိုတော့သူမမီကိုအားပေးခဲ့တယ်ပေါ့လေကောင်းလေတာနော်မမီကတော့ဒီမိသားစုထဲမှာမိန်းကလေးတယောက်ပဲပါလေဇနသားတွေပဲဆိုတော့ဟိုသမီးနဲ့အဖေနဲ့ကနည်းနည်းပိုနီးစပ်တတ်တဲ့သဘာဝရှိတယ်နောက်တစ်ခုကမမီကိုယ်တိုင်လည်းဒီအမှုပညာလောကထဲမှာရှိနေတာဖြစ်တဲ့ခါကျတော့ပြပင်းနဲ့ပုံပြောဖြစ်တယ်ဒီအကြောင်းအရာတွေကအမှုပညာနဲ့ပတ်သက်ရပေါ့လေဟုတ်အဲ့တော့ဟိုသူကတော့ဟိုလူကြီးတွေပေါ့ဒီလိုတသက်လုံးစီးပူးလာတဲ့လူကြီးတွေအများကြီးရှိတယ်ဒါပေမဲ့ပြပင်းတိုက်ကဘယ်လိုလဲဆိုတော့ तू ကသူစီးပူးရုံနဲ့မပြီးဘူးသူပြန်ပြောတဲ့ဟာလေအရင်ဝါသနာပါဝါသနာပါတော့ဟိုနားတော့ပြမဲ့သူရှိရင် तू အရင်ပြောတယ်အဲ့တော့ဟိုဧည့်သည်မလာရင်တော့မမီတို့ကိုခေါ်ပြောရတာပေါ့နော်ဆိုတော့ဟိုစိတ်ဝင်စားစရာကောင်းတာတွေဘူးတူတာဖြစ်မှာအများကြီးရှိပါတယ်ဆိုတော့သူစီကနေပြီးတော့ဟိုတည်ရတဲ့အယူဆတွေပါတယ်လေအများကြီးရှိတယ်ပညာတွေလည်းအများကြီးရတယ်ဟိုမကြီးနဲ့ပတ်သက်လို့ရှိရင်လည်းဒီပကြီးကဘလို့အမှုပညာမျိုးစားတွေမှာပါတယ်ဒါဆိုလို့ရှိရင်ဟို space art ပေါ့နော်မမီတို့ဆိုလည်းအဲ့ဒီလိုမျိုးဟာတွေကိုမကြလဲမကြဘူးနားလဲမလဲဘူးအဲ့တော့ပြင်မိရပါတော့ space art ဆိုလို့လေပကြီးအတွက်က space ရှိဖို့လိုတဲ့ဒီမမီတို့တချင်းဆိုလို့ရှိရင်သူကဟို time နဲ့ပတ်သက်တဲ့ဟာပေါ့ time
time out လို့သူသူယူဆတယ်ဟုတ်ဆိုတော့ဟိုမမီတို့အစံလေးတစ်ခုစားဖို့အတွက်အချိန်တစ်ခုရှိတယ်လေဟုတ်ကဲ့ဆိုတော့ဒါလေးတွေကဟိုချက်ပြီးစဉ်းစားသွားမှလည်းဟိုစိတ်ဝင်စားဖို့ပိုကောင်းတာဟုတ်ကဲ့ဆိုတော့ဖေဖေကလည်းမမီတို့အဲ့လိုစဉ်းစားသွားစီခြင်းတယ်ဥပမာဖြင့်အမဲဆက်ကလေးတစ်ခုကိုပြပြီးတော့ဒါပူလာအေးလာတို့အဲ့လိုမျိုးတွေပေါ့နော်သူရဲ့တီဟိုတွေရှိရဲ့သူကဟုတ်ကဲ့သူကမမီတို့ဆိုလဲ music တွေဘာတွေကို language တော့ဒီ audio language နဲ့ပတ်သက်လို့ဒီအရန်တင်စေချင်တယ်ဟုတ်ကဲ့ဒါပေမဲ့မမီတို့ကရန်ပေါ်စားတယ်ဆိုတော့သူဖြစ်စေချင်တာကတော့မဖြစ်ခဲ့ဘူးဒါပေမဲ့တန်းနိုင်တဲ့လောက်မမီကိုဒီ audio language နဲ့ပတ်သက်တာဟိုမာတဲ့အတန်ဆိုရင်ဘလို့ပြောတဲ့အတန်ဆိုဘလို့ပေါ့ဒီ language ပေါ့ကိုသုံးသွားရတာမမီတို့လည်းစုံနေနေတော့တကယ်တမ်းတော့ဒါတွေကိုသုံးနေရတာပါလေစီသူတို့လည်းကို expression လုပ်ချင်တဲ့ပုံမူတည်ပြီးတော့ဒီအတန်လေးတွေကိုပြောင်းလဲလုပ်သွားတာပဲဒါပေမဲ့သူအဲ့ဒါတွေကိုစနစ်တကျခွဲခြမ်းစိတ်ဖြာပြီးတော့မမီကိုသူခဏခဏပြောပြတယ်ဟုတ်ကဲ့ဒီဘဲတန်ကလူကိုပူလိုက်စေတယ်ဘဲတန်အေးစေတယ်ဒီလိုမျိုးလေးတွေပေါ့နော်ဟုတ်မမီကိုနောက်ပြီးတော့ဒီမမီကထူးထူးခြားခြားတော့အင်ကင်နဲ့တွဲလုပ်ထားတဲ့ချင်းလေးတခုရှိတယ်နော်ဟုတ်တယ်ဟုတ်ဟုတ်အဲ့ကြောင့်ပြောပါဖေဖေကြီးက150ကျော်ပြီအော်ဟုတ်ကဲ့ဆိုတော့သူကဟိုလူတွေလာကပေါ့ဆင်းတဲ့အချိန်တုန်းကအဲ့တော့ idea လေးကိုတခုပေါ့သူတကယ်တော့စက်တိုက်ရအောင်တချင်းလေးကဟုတ်ကဲ့အဲ့လိုမျိုးလေးရေးထားတာပေါ့ကိုရှိမှာတော့ဖေဖေလည်းညီပလူတွေပိုင်းပုတ်ကြားနေရတာပေါ့နော်နောက်သူမျက်ကွက်ထဲကလက်ထိပ်မှာတီးတဲ့လူတွေပိုင်းစိုးဖို့သူပေးလိုက်သေးတယ်ဆိုတော့မိကနားရဝနေတချင်းလေးတို့ပေါ့အခုဒီတဲ့ရွယ်ပိုင်းရောက်လာတဲ့ခါကျတော့ခုနပြောသလိုပေါ့နော်မမီစဉ်းစားတဲ့ငါဘာမှမလုပ်ရသေးဘူးလေဆိုတော့ငါဖေရဲ့တချင်းလေးတို့တော့ငါစိုးခြင်းနေဆိုတော့အဲ့တချင်းလေးကိုဆွဲထုတ်ပြီးတော့မမီမိနစ်ကပေါ့ဟုတ်ကဲ့ဒီရောင်းနာတွေပိုင်းခွေရဲထည့်တာပဲမဟုတ်ပါဘူးအွန်လိုင်းပေါ်မှာတင်ပြီးတော့ဖေကိုဟိုစာချိန်ကြတဲ့လေးသက်တွေရောမမီအားပေးနေသူတွေရောပေါ့လေဟိုဖေပြည့်သက်ကိုပြည့်သက်လေးနှစ်ခုအတွက်ပေါင်းပြီးတော့တချင်းလေးလုပ်ဖြစ်တာဟုတ်ကဲ့ပါမမီကြိုက်တယ်ဟုတ်ကဲ့တချင်းလေးကိုသက်စတိုင်ရလေးပေါ့ဟုတ်ကဲ့တရောတဲ့တချင်းလေးပေါ့ဉာဏ်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းဟုတ်ကဲ့ပါဒီတစ်ပတ်အတွက်ကျွန်တော်တို့ရဲ့တန်ညင်းတန်တာတန်ဝါချူရေးဆိုတဲ့စီစဉ်လေးကတော့ဒီလောက်ပါပဲခင်ဗျာနောက်တစ်ပတ်ဒီမှာလည်းဘယ်ဆိုတော့ ਨੇ တွေ့ဆုံပြီးတော့ဆက်လက်ပြီးတော့စကားတွေပြောသွားမလဲဆိုတော့စောင့်မျှော်ကြည့်ရှုအားပေးကြပါခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါခင်ဗျာလာကြည့်ပါဖနက်ကြီးလေးသိဆိုးလေးလူတွေတတော်ပဲနေဟော်ဒီလောကကဓမ္မရီ